ဒီနေ့ကတော့ open စားတဲ့ vlog လေးပါနေကင်းဘတ်တွေအလုပ်တွေများတယ်ပွဲတွေသွားကြရရှိရဆိုလို့ရှိရင်မနက်ခင်းမှာပဲများလေးစားထားတယ်အထူးသဖြင့် open စားထားဖြစ်တယ် open လည်းတစ်ခါမှရိုက်မပြဘူးဆိုတော့ဒီတစ်ခါမှ open အကြောင်းလေးရိုက်ပြပေးလိုက်ပါတယ်ရှင် open ဆိုတာတော့တရုတ်လိုခေါ်တာပေါ့နော်ဗမာလိုဆိုရင်ပိန်းဦးထမင်းလို့အဓိပ္ပာယ်ရပါတယ် all ဆိုတာပိန်းဦးပွန်ဆိုတာထမင်း open ဆိုတာပိန်းဦးထမင်းမှာ open ကိုသူ့ဤပဲလဲအလွတ်စားလို့ရတယ်လို့ဝက်ကလီစားဆုံးဝက်ဥဆုံးဝက်ခေါင်းနေနဲ့လဲစားလို့ရပါတယ်ဘဲဥနဲ့လဲစားလို့ရပါတယ် grade စားသလိုမျိုးဝက်သားနဲ့စားမယ်ဆိုရင်6500ပါဘဲဥပါထက်ထည့်မယ်ဆိုရင်9500ပါအလွတ်စားမယ်ဆိုရင်တော့2500လားမသိဘူး open ရဲ့အရသာတော့စိမ့်စိမ့်လေးပါထမင်းဖြစ်တဲ့ခါကျတော့စားလိုက်လို့ရှင်အစာလဲခံတယ်grade ဆိုဒီနေ့လေခင်းမှာအလုပ်တွေပါရှိတယ်ပွဲတွေသွားကြရှိတယ်ဆိုနေ့လေစားကိုအထူးတလဲစားဖို့အချိန်မရှိဘူးပေါ့နော်အဲ့ဒါဆိုရင် grade ကမနက်ခင်းမှာ openစားဖြစ်ပါတယ် Grace အခုရောက်နေရတော့စီရိုနာဟိုတယ်ကိုရောက်နေရပါတငယ်ချင်းကသူ့ရဲ့ရွှေဆိုင်ကိုဒီစီရိုနာဟိုတယ်ထဲမှာကျင်းပတဲ့ပွဲမှာလာပြီးတော့ခင်းချင်းပြသထားတာမလို့ supporting ပေးဖို့ရောက်နေရပဲဖြစ်ပါတယ်ရွှေဆိုင်ကိုစိုင်အနေနဲ့တော့ဖွင့်လှစ်ထားတာမရှိသေးဘူး online sales အနေနဲ့ရောင်းချပေးတယ်အခုလိုပွဲတွေရှိတဲ့အခါမှာလည်းခင်းချင်းရောင်းချပေးတာကိုတွေ့ရပါတယ်ရှင် Grace ကတော့မက်မြက်လေးဝတ်တဲ့အကောဒီဇိုင်းတွေကိုကြိုက်တာမလို့အကောဒီဇိုင်းတွေဝတ်ကြည့်ခဲ့ပါတယ်ဒီဆွဲကြိုးဆိုရင်လေ10ပဲကြော်ပဲရှိတယ်အဟန့်အနေနဲ့ကြည့်မယ်ဆိုလို့ရှိရင်2ချက်သား3ချက်သားအဟန့်လောက်ရှိတာကြီးကို10ပဲတဲ့နဲ့ရအောင်ကိုလုပ်ထားပေးတာပေါ့နော်ဆိုတော့လေရွှေကို fashion နေနဲ့ဝတ်ချင်တဲ့သူတွေအတွက်အဆင်ပြေတယ်အထက်များဒီဇိုင်းမျိုးရွှေနက်နက်လေးနဲ့ဝတ်လို့ရတာပေါ့နော်အဲ့တော့ Grace ရေထူထူလေးရောခတ်လို့မရဘူးလားငါတို့ကထူထူလေးဝတ်ချင်တာဆိုရင်လည်း customize ပါနော်ကိုဘယ်နဲ့ချက်သားခတ်ချင်လဲပေါ်မှာမူတည်ပြီးတော့ခတ်လို့ရပါတယ်ပဒိန်ရှိပါတယ်ဆိုင်ရှင်ကလည်းလူငယ်ပဲဆိုတော့အခုလက်ရှိမှာ trend ဖြစ်နေတဲ့လူငယ်ကြိုက်ဒီဇိုင်းတွေအများကြီးလဲတင်ထားပေးတာတွေ့ခဲ့ပါတယ်ဒါလေးတွေဆို IG နဲ့ TikTok မှာကောင်မလေးတွေကြာလူကြိုက်များရေပန်းစားနေတဲ့ sign လေးတွေလေကိုက fire sign လား air sign လား water sign လားပေါ်မူတည်ပြီးတော့ sign လေးတွေနဲ့ဝတ်ကြတာလေဈေးနှုန်းလေးတွေဆိုရင်လည်းတော်တော်လေး fair ဖြစ်တယ်ကျိုးအပါမှ20ကျော်30ကြာ20နဲ့30ကြာလောက်ပဲပေးရမလို့လူငယ်အကြိုက်လုံးဝ budget ဒီဇိုင်းလေးပေါ့နော်လက်စွပ်ထဲမှာဆိုရင် Grace ကအခုလက်ရှိ trend ဖြစ်နေတဲ့ eternity ကွင်းလေးတွေကြိုက်တာလက်စွပ်လေးတွေရော hand chain လေးတွေရောတွေ့ခဲ့တယ်။နှကွင်းလေးတွေထဲမှာလည်း eternity ကွင်းလေးတွေရှိတယ်။ဆိုတော့ရွှေအစ်စ်ကိုမှာ fashion ကြကြလေးနဲ့ trend အမီ fashionable ဖြစ်လေးဝတ်ချင်တယ်ဆိုရင်ဒီဆိုင်လေးရှိပါတယ်လို့ဆိုင်ကတော့ online sales ပါနာမည်လေးကတော့ချောအန်ဖူဂျယ်ဝယ်လီ collection ပဲဖြစ်ပါတယ်ရှင် Grace သွားခဲ့တဲ့ရွှေဆိုင်အကြောင်းလေးပြောပြပြီဆိုတော့အခုမှတော့ open အကြောင်းကိုဆက်ပြီးပြောပြပါမယ်ရှင်တရုတ်တန်းမှာတော့ open ဆိုင်တွေ5-6ဆိုင်လောက်တွေ့မိပါတယ် Grace အမြဲတမ်းစားနေကြဆိုင်ကတော့18လမ်းထိပ်ကမီလုံးပါတစ်ဆိုင်နဲ့တစ်ဆိုင်ကတော့လက်ရလဲကွာတယ်စားသုံးသူရဲ့အကြိုက်လဲကွာတယ်ပေါ့နော် Grace ကကြာအော်ဂျီမကြိုက်တာအော်ဂျီမဆိုတာပိန်းဦးဂျီမကြိုက်တယ်ပိန်းဦးနဲ့ထမင်းနဲ့တသားတည်းဖြစ်နေအောင်ကြိုက်တယ်ပြီးတော့အချိုဆိုးဝင်မကြိုက်ဘူးစိတ်လေးနေမှာကြိုက်တယ်အဲ့ဒါကြောင့် Grace အကြိုက်ဆုံးဆိုင်ကတော့18လမ်းထိပ်ကမီလုံးဖြစ်ပါတယ်တချို့ဆိုင်တွေမှာကျတော့ပိန်းဦးနဲ့ထမင်းများတယ်ပေါ့နော် Grace ကပိန်းဦးနဲ့ထမင်းနဲ့ balance ဖြစ်နေပြီးတော့အဲ့လိုတသားတည်းဖြစ်နေအောင်ကြိုက်တယ်အဲ့တော့ဒီဆိုင်မှာပဲခဏလာပြီးစားဖြစ်ပါတယ်ဆိုင်ကိုသဘောကျတဲ့အချက်ကတော့အဲ့ဝက်ကလီစာအစုံလဲလေမှွေပြန့်ပြီးနူးနတ်နေအောင်လုပ်ထားတာဝတ်သားတို့ထိုလိုမျိုးပဲအရန်စားလို့ကောင်းတယ် open နဲ့တအားကိုလိုက်ဖက်တယ်တက်ရက်တန့်ရှင်းပြီးတော်တော်စားလို့ကောင်းတယ်ပြီးတော့ဒီဝက်ဥစုံတွေခေါင်းတွေအသားတွေကလည်းဆိုင်ရှင်ကိုလိုတလိုမျိုးထည့်ခိုင်းလို့ရတယ်ကိုဘာလေးပိုစားခြင်းလဲကိုစားခြင်းတလိုမျိုးထည့်ခိုင်းလို့ရပါတယ် Grace ကတော့အရန်ကြိုက်တာမလို့ခဏသွားစားဖြစ်ပါတယ် Grace သွားနေကြဆိုင်လေးကတော့18လမ်းထိပ်ကမီလုံးပဲဖြစ်ပါတယ်ရှင်အဲ့တော့ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲရှင်အားလုံးပဲတတာ